same bucket ထဲမှာဘာရှိတယ်လဲဆိုတော့ကလေးတွေအတူကဆေးတွေ review ပေးနေတာအာပထမဆေးကကျွန်မပြောသွားတာအဖျားကြဆေးဖျားကြဆေးမှာနှစ်မျိုးရှိတယ်အကြောင်းပြောသွားတယ်ဆိုတော့အခုဆက်ပြောမှာကချောင်းဆိုးပြောက်ဆေးနဲ့နှာဆီးပြောက်ဆေးပေါ့နော်နှာဆီးဒါကအချောင်းဆိုးတာကဒီနှာဆီးပြီးလို့ရှိရင်ဖြစ်တယ်ဆိုတဲ့အကြောင်းကိုပြောသွားပြီးပါတယ်ဆိုတော့ချောင်းအော်ပေါ့နှာဆီးတာကိုကျွန်မတို့အရင်ဦးဆုံးတတ်တာလောက်ကမယ်အဲ့တော့မှချောင်းဆိုးတာကအရင်မဆိုးမှာဘာလို့လဲဆိုတော့ဒီနှာဆီးတဲ့ဥစ္စာကကျွန်မတို့ကမြင်မြန်မတက်တာလေးလေးပို့ပြီးတော့ mucus ဆိုတဲ့ဒီဟိုကချွဲသလိပ်တွေကများလေးလေးချွဲကကြံလေးလေးချောင်းကဆိုးလေးလေးအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဒီနှာခေါင်းဒီနှာရည်ယူတဲ့ကိစ္စကိုအလုံးမယ်ဆိုရင်ခုနကကျမပြပူတယ်အဲဒီနှာခေါင်းကို spray လုပ်ပြီးတော့ suck up လုပ်တဲ့ဥစ္စာလုပ်လို့ရတယ်ဟိုကဆက်ပြန်ပြီးတော့ဆုတ်ထုတ်တာလုပ်လို့ရပြီလို့နည်းနည်းကြီးသွားတဲ့ကလေးဆိုလို့ရှိရင်ဆေးပေးလို့ရတယ်ဗာဆေးလဲဆိုတော့ allergy spray ပေါ့နော် allergy spray ကspray ပေါ့ပါဦး sorryစေးပေးလို့ရတယ်လို့ပြောတာစေးကဒီမှာဟာကလေးအငယ်တွေမှာလည်းပေးလို့ရပါတယ်ဒါက Htet လို့ခေါ်တယ်ဒါက Htet လို့ခေါ်တယ် Htet ကကြတော့သူကအထဲမှာပါလား citrusin ပေါ့နော် citrusin ပါတယ်နောက်ထပ်အဲ့လိုမျိုး loratadine လို့ပါလို့လည်းရှိတယ်တခြားကလေးတွေ allergy ပေါ့နော် allergy ပြောက်တဲ့စေးဆိုပြီးတော့ရှိတယ်ဒီအဓိကတော့ citrusin ပါ citrusin ကတော့မြန်မာနိုင်ငံမှာလည်းရှိမယ်လို့ထင်တယ်ဘာလို့ဆိုတော့ကျွန်မဟိုမြန်မာနိုင်ငံအတွက်ကျွန်မ algorithm လေးတွေလုပ်ပေးတဲ့အခါမှာစေးတွေတွေ့တယ်ပေါ့နော်မြန်မာနိုင်ငံမှာလည်းရှိတယ်ဆိုတော့အဲ့ဒီ Htet ဒီနိုင်ငံမှာတော့ Htet ပေါ့နော် citrusin ပေါ့ citrusin အထဲမှာပါတဲ့ကောင်က citrusin ဆိုတော့အဲ့ citrusin ကသူက allergy ပျောက်တယ်နှာရည်ယူတာပျောက်တယ်အထူးသဖြင့်ဒီလိုမျိုးပေါ့ဟိုနှာကအရန်ယိုနေတယ်မျက်လုံးတွေကအဲ့လိုမျိုး allergy symptom ပေါ့နော် allergy ဖြစ်လို့ရှိရင်မျက်လုံးတွေကဟိုဖြစ်တယ်လေဟိုမမြင်ဟိုဖြစ်တယ်ဟိုရဲပြီးတော့ဖြစ်တာဒါမျိုးဆိုလို့ရှိရင်ပို့ပြီးတော့ကောင်းတယ်ဒါတော်တော်သုံးရတယ်ကျွန်မဆိုရင်ကျွန်မကလေးနှာရည်ဆီးတဲ့ခါကျတော့အဲ့လိုမျိုးဒီဟာကိုသူကလူကြီးတွက်ပေးလဲဆိုရင်လေတချို့ဒီစာဒီဟာဆိုလို့ရှိရင်6နှစ်အထက် 2 years and older ပဲ2 years and older ဆိုတော့ကျွန်မတမီအငယ်လေးလည်းပေးတယ်ဒါပေမဲ့ dose ကတော့မတူဘူးပေါ့နော်ဒါကတော့ dose ကတော့သူဆေးဖို့မှာပါတဲ့အတိုင်းပေးနိုင်တယ်ကျွန်မပြောလို့ပဲ2နှစ်အောက်ကိုလည်းပေးလို့ရတယ်ဒါပေမဲ့လေ dose ကတော့ဒီဆေးအတိုင်းဟုတ်ချင်မှာဟုတ်ပြီပေါ့နော်ပြီးတော့အတူတူပဲဒီမှာသူလည်းဒီမျိုးဟို chewable လာတယ် chewable ကဈေးကြီးတယ်ဒါပေမဲ့လေကျွန်မခုနကပြောကျွန်မတမီဆိုလို့ရှိရင်အရင်မကြိုက်တဲ့ခါကျတော့ဒီလည်းမျိုးဟိုအကန်ဒီလိုမျိုးဝါစားလို့ရတဲ့ဥစ္စာမျိုးလေးကျွန်မဝင်ထားတယ်လွတ်လို့မယ်ဆိုတော့ဒါလေးလည်းရှိတယ်ဒါိုင်းမှာလည်းအတူတူပဲဝါစားတဲ့ဥစ္စာအရေးဒါကနှာစီးလုံးဝနှာစီးတဲ့ဥစ္စာကိုဒီနှာဆဆစီးခြင်းမှာပေးဖို့လိုတယ်နှာဆဆစီးခြင်းမှာပေးတော့မှကျွန်မတို့ကချောင်းဆိုးတာကိုအရန်မကြအောင်လို့ကျွန်မတို့ကကုသပေးတာဖြစ်တယ်ဘာလို့လဲဆိုတော့ချောင်းဆိုးတာကတကယ်ဖြစ်လာလို့ရှိရင်ချောင်းရမ်းဆိုးလာလို့ရှိရင်ကျမတို့မှာတက်တောင်လုတ်ပေးတဲ့ကလေးတွေအတွက်6နှစ်အောက်ကလေးတွေအတွက်တကယ်ပေးတဲ့ဆေးကမရှိအာဘာကြောင့်လဲဆိုတော့ကျမပြောပြမယ်ဘာကြောင့်လဲဆိုတော့ဒီမှာကျမမှာအဆေးရှိတယ်ဒီမှာနောက်ထပ်တစ်ခုရှိသေးတယ်ဒါက children cough syrup လို့ရေးတယ်နောက်တစ်ခုလည်းလို့ပဲနောက်ထပ်ဘူးတစ်ခုရှိသေးတယ်အဲနောက်မှပဲတွားယူပြရမယ်ဆိုတော့မတူ brand လည်းမတူဒါပေမဲ့အထဲမှာဘာပါလဲဆိုတော့ဟွာပဲပါတယ် herbs တွေပဲ herbs ဆိုတာကဆေးအစစ်မဟုတ်ဘူးအထဲမှာပါတာ honey တို့ဟိုပြားရည်တို့အဲ့လိုမျိုးပါလဲဒီမှာရေးထားလိမ့်မယ်အဓိကကတော့ဟိုပါဟိုတစ်ဥတစ်ဖူတွေပေါ့နော်ပြောရရင်ဒီမှာရေးထား organic honey organic white cherry cherry ပေါ့နောက်ခါမြတ်ကချမ်မိုမိုင်း elderberry အဲ့လိုမျိုးပေါ့ဟွာပေါ့ fruits တွေပေါ့နော်ဟိုဘာလို့ခေါ်လဲအဒီဟိုပါလို့ခေါ်လေ homeopathic medicine ပေါ့နော်အဲ့ဟာတွေပဲပါတယ်တကယ်ဆေးအစ်စ်ပါတာမျိုးမဟုတ်ဘူးအဲ့ခါကျတော့ဒီ homeopathic medicine တွေကကျမတို့တကယ်အနောက်တိုင်းဆေးမှာဆိုလို့ရှိရင်ကျတော့ effective ဖြစ်တယ်လို့ပြသထားတဲ့ evidence တွေက strong မဖြစ်ဘူးအရင် strong ဖြစ်တော့ကျမတို့ကဟိုပါဘောဟိုချောင်းဆိုးနေရဆိုလို့ရှိရင်ဒီဟာကိုလုံးဝတောက်ပါဆိုပြီးကျမတို့ညွန်ကြားလို့မရဘူးမညွန်ကြားဘူးပေါ့နော်ဟိုတက်တိုင်းတက်တာလိမ့်မယ်အဓိကတော့ချောင်းဆိုးရဆိုလေပင်ကအရင်နာနေတဲ့ခါကျတော့သူ့မှာကနည်းနည်းဟိုပါဘောဟိုလေချောင်းလေးဟိုရှော့ရှော့ရှူရူဖြစ်အောင်လို့ honey ပုံစံမျိုးပေါ့နော်ပြားရည်ပုံစံမျိုးလေးတိုက်လို့ရတယ်ဆိုတော့ဒီထက်မှာပြားရည်ပါတယ်ဆိုတော့အဲ့ဒီဟာလေးတိုက်လို့ကလေးကတောက်လို့အဆင်ပြေတယ်လေချောင်းနာတက်တာရဲဆိုလို့ရှိရင်လေတောက်ပေါ့ဒါပေမဲ့လေဈေးတွေကအရင်ကြီးတယ်အမှန်တော့မလို့ဆိုတော့အသက်2နှစ်ဆိုလို့ရှိရင်တော့ပြားရည်လက်ကွက်ကိုအိမ်မှာတိုက်လို့ရတယ်ဆိုတော့ပြားရည်လေးနဲ့ lemon လေးနဲ့ရေနွေးနွေးလေးနဲ့ရောပြီးတော့ကလေးကိုတိုက်လို့ကလေးကတောက်ရင်ဒါလေးချောင်းဆိုးပြောက်တယ်ဒီဟာကြီးသွားဝယ်ပြီးမှတိုက်မယ်အစားပေါ့နော်ဆိုတော့ဒါတွေကအမှန်တော့ဈေးကြီးတယ်အလုံးလုံးကိုဝယ်ထားတာကလေးရန်ချောင်းဆိုးလာလို့ရှိရင် backup နည်းနည်းတိုက်ဖို့ပေါ့နော်ဒါပေမဲ့တကယ်တမ်းကကျွန်မခုနပြောလို့အထင်းမှာဆေးမပါဘူး homeopathic medicine တွေပဲပါတယ်တိူတစ်ခုတိူတစ်ခုတွေပဲပါတယ်အတွက်ကြောင့်မလို့
See you, Mohobu, Bobby, or Yoga, that dies with your piano machine. Alakuga, okay, prevented it, jump your man, prevented it, sir, or now could the symptom jump the dice, jump your messenger, chancellor, happy your baby, sir. Or chancellor, hammer, my man, Los Angeles, lady, she did. Lollipop, or did I have a baby, but to do the same hold, you might be a tema baby, or sir, baby, less raw. The nearly who are both twins or other. Lay down a little down low. Who make it up, not a little piano, lollipop lanic, lady at the time, as you eat a PPG, so without change out, so into my lollipolly, Julia lollipop, the Romatim Taline, Adima flavors, lady lamb, yah, you buy a strawberry, loop, watermelon, no sore cajaro. Aima lollipolly, they sound hard in it, but not back up or not, and you can't tell so that they see them about solution. Now, who are chancellor and living Nala, Jinjetta, Tatajini, or Lane Luyard, a paper wrap sheet, a paper wrap car, paper wrap, I'm demanding a mass solution, or he lose a boy, he lose a shime, he lose a arm, demanding a bite, hard or tema papa, let's my tea, Tam Tito, Jama, recommend Malone, I don't die, my paper wrap car, or Tima, tema bar, mental bias, or a pushing, you know. Can for mental bias or to push him to the cajaro, pupuli, and you will know Nilu Gangabo. No, sir, I have a symptomatic relief. So, I got a tomorrow symptom of chili, yoga symptom, and then Nilu Gang, the town, the Lubilu Yare, Loma, a shame you with the Lubian, Kulu, Yare, Cajaro, Alumni, Lubilu Yare, and other car. Nakango, Bono, who humidifier, look at Hamu, she, Eddie Hariado, Zile, Gile, Naloka, and the Elem Yare, go on a denying solution, Mawelu Yabari. So the vapor wrap le she did patch for not that leve ma oh got it osa I leve ma got it osa or jama recommend me lo chung jama no lo me me wait hara that me me ma tong jibu also the patch the ane yam ya is rali oh bo kwa twa bido tani yama yao twa bido akang liya sa ra lo oh go kali yabasa ten yao da lo nyo bono so the patch go ro tebi wa ro recommend me lo chung the osa o be pinyan lupe chira kli li lupe lebe nebe jogong li alam yung liya li lupe po no ang solution kali yan choe cha ta le jau na ra pobyo ta ta me alo tu ka jama e bakat hema ba shi le suro sa emba ayyan tu a sa ma jip shi ta de tu a tamme so le ne nebe sa le pobyo sa tu a ayo so alam yung suri ka jala sa jiyang lu jama ten po no di lu ya le tu le wa sa lu ya le tema pa ro calcium carbonate ပါပဲဆိုတော့ဘာမှဟိုဆွေထူးဟိုဆေးတော့မဟုတ်ဘူးအစာကြည်စည်းပေါ့အစာကြည်စည်းအနေနဲ့ပြေးလို့ရတယ်အဲအိတ်လို့မျိုးဥစားပါမယ်မနိုင်ငံမှာဆိုတာဟာမျိုးကလေးတို့ဥစားပေါ့နော်အမျိုးတွားပြီးတော့ဝယ်ထားပြေးလို့ရတယ်နောက်တစ်ခုကပါရှိသေးလဲဆိုတော့ Okay, neosporin. Neosporin, I don't know. Who are we going to show them? Jamakali, do muscle, and now you give a palo lace rock. Do I answer a medically? So, can I do you do? Yeah, and to buy a picture, but not to buy a picture. Yoga, who pull my own, will be that one of your own, will be lawyer. So, that will only sit in a mom. Now, the cool, ain't I, my bashi, then they lay so don't see. Oh, preventative, a job. Preventative is rock, who not, who chore, Bioja, or Jamakali, who the vitamins, he, a palo colic. เอาไตโลแอนโทมอซีลาจมารอลาเซจาเลยเอออะไรမျိုးဗိုလ်ဗီတာမင်စီကိုနေတိုင်းတိုက်လို့ကလေးကမဖျားမနာအောင်ဆိုတော့ဖျက်နိုင်ပါတယ်ဒါပေမဲ့လည်းအဲ့လိုမျိုးဖျက်လို့ရှိရင်ဒီမှာအရင်ဆုံးတိုက်ပြီးသားပဲအဲကလေးကျတော့ကြောက်လည်းမတူအင်မျိုးစနစ်ကဆိုတော့ဗီတာမင်စီမှမဟုတ်ဘူးပေါ့နော်သူကအဓိကတော့ကလေးတယောက်ကအင်မျိုးကောင်းဖို့ဆိုရဲဥစားအစားတောက်ကောင်းကောင်းစားဖို့တောက်ဖို့လိုတယ်နောက်တစ်ခါဗီ
ောက်တွေတည်းရရတယ်ပတ်စံရှိရင်တော့လေအရင်ပတ်စံတွေပေါနေရင်တော့လေဝယ်တိုက်ရင်တိုက်ပေါ့လေဒီမှာကျမလည်းရှိတယ်airborne ကကလေးတွေအတွက် airborne ရှိတယ် airborne for kids ဒါမှ73ဒေါ်လာ14ဒေါ်လာလောက်ပေးရမယ်ထင်တယ်ဆိုတော့အဲ့လိုမျိုးပေါ့မြန်မာနိုင်ငံငွေနဲ့ဆိုဈေးကြည့်တယ်ပြီးရင်တစ်ခါတောက်လို့ရှိရင်လေသူကဒါတပူးဆိုလို့ရှိရင်တစ်လလောက်ပဲတောက်ပါဆိုတော့နေတိုင်းအဲ့လိုမျိုးတောက်ဖို့မလိုဘူးပြီးတော့ vitamin C ကညားလို့ရှိရင်စီးလျရမယ်ထွက်သွားမှာပြီးလို့အရင်များလို့ရှိရင် one shot လို့ပြောတော့ဖြစ်နိုင်တယ်ဆိုတဲ့အခါမှာကိုကဟိုပေါ့မလိုအပ်ဖဲနဲ့နေတိုင်းကလေးကို immune နဲ့ကောင်းစေခြင်းပြီးတော့ vitamin C တိုက်တာမျိုးတဲ့ကျမကတော့ဘယ်လိုလုပ်လဲဆိုရင်သ
ตัวอะไรเงี้ยเอาป่ะอภิเนบาลีตั้วล่ะหรืออะไรเงี้ยบ่ลูเรียนเนี่ยด้วยมีวายโซยินโซยินตัวยูก้าวินไนจีชิมีบีโซโลชั่นจม้าไปไล่เดอ่าตัวเนี่ยนี่ไล่เนาะไม่ตอบป่าวตะคาจม้ากูเนี่ยไฟตามินนามาเว้ยมอลลี่ไฟตามินนามาเว้ยนี่ไล่ใต้ผมเมดไอ้เมยังซื้อเลยบ่ลิสรอกอ่าอะไรเงี้ยบ่ตะนี่ไล่เนาะไม่ตอบป่าวทําไมไอ้อะไรเงี้ยชินมีมาโซจม้าโหกกกกูตะทีไปพี่รอ ကလေးကိုတိုက်ဖြစ်တယ်ဘာလို့လဲဆိုတော့ဒီဗီတာမင်စီတို့ဒီတို့ဇင့်တို့ကကျတော့သူပေါ့ပရီဗင့်ဖြစ်တယ်ဆိုတဲ့သဘောပေါ့နော်ယောဂကိုကာကွယ်တာရဲ့နောက်ကဒူရေးရှင်းတချို့သောစတဒီစ်တွေမှာတချို့လေးလာကြည့်ရှင်းချက်တွေမှာကျတော့ဒီယောဂဒူရေးရှင်းယောဂဟိုပေါ့ငါးရက်ဖြစ်ရမယ်ဆိုတော့သူကစောစောစီစီပဲ၃ရက်လောက်မှာတက်တာသွားတာမျိုးတစ်ဖက်ဖြစ်ရမယ်ဆိုရင်၅ရက်လောက်မှာတက်တာသွားတာမျိုး
vitamin C 2g ပေါ့ 2g ဆို 4 လုံးအဲ့လိုမျိုးတန်းပြီးတော့တောက်လိုက်တာပဲနောက်တည့်ရက်လောက်နေလူကမဖြားဘူးမဖြားဘူးပိုတက်တာပါလေလေချောင်းလေးမအောင်ပေါ့ဟိုတည့်ရက်ဟုတ်နေမကောင်းလို့ရှင်ဖြစ်တော့မဲ့ခန်းစားချက်မျိုးဖြစ်လာပြီဆိုအဲ့လိုမျိုးတန်းပြီးတော့တောက်လိုက်လို့ရှင်နောက်နေကြတော့ ตัดไล่ผิดเลยป่ะเนาะญาตัวผิดเจนเน่ฉี่นี่มาတော့หนีไล่ตัดตามไปก็ไม่ใช่สรุปญาอ่าดาเบ้ฉี่เนี่ยจม่าบาไม่ตั้วดีเลยสรุปนับทุกอย่างเลยจม่าก็เลยอสาติ่มซ้าลูกอ่าเสี่ยงเหวี่ยงไปให้หาฉี่ตึกตามไม่ตัดผิดหรอกว่าไงเนาะอ่ะอย่างแม้เป็นเนี่ยเข้าจ้ะรอจม่าจี้ไอ้ด็อกเตอร์ไปเนี่ยป่ะเนาะสรุปป่ะรอป่ะรอป่ะแล้วตัวอ่ะมันต้องป่ะไข่มาก็เลยอ่ะพุ่นโยเซ่หมู่เนี่ยอ่ะกลุ่มเนาะอ่
gain on the Ludia, don't ya gain on Pimaves or bar, oh, bar two in Jamma shoe, Jenny, say, sit chatty malle, bomb my mess or all, Jamma suing, now tell Lama Biani or Bonotro, be like the time I met the syrup be like the tabales or male, sip to have the dinner, sip to have to look at that or allergy, see them you time I met through side of Pamma, but thought to yell, so I say Taushin, Ludia, Sapu Sara, thought to you, one, Jamlo, two a pita, sip to have the dinner, I who are allergy, see, to a Taushin, Galea, see. อาสาปูซ่าจินดิอัปไทป์ปูม้ายเลยป่ะเนาะอะไรปုံซันမျိုးပြောจ้ะเอ้ยสรุปแล้วแม้ตะเกณฑ์อะไรเราจะมาตุยอ่ะป่ะจม้าโกเรียนเรียนแม้ตะဖြစ်ตาเลยป่ะเอ้ยสรุปอะคู่เราเต็มมาไตဖြစ်တော့อูอังเงินตรงก็ตัวซุปเปอร์ฮีโร่ดรีมส์ဆိုတော့จม้าอําเนี่ยเปียวๆอยู่ไตตัวซุปเปอร์ฮีโร่ดรีมส์ป่ะเนาะแล้วก็มัลติไวตามินก็จม้าดีลอเซนอะไรดีแบ็คเกทเทมมาไม่ชื่อดานี่ไม่ก้าวไปไตเกซีสรุปมัลติไวตามินก็จม้าโลกาม
ှိတယ်ဒီလို pouch လေးတွေလေးစေးကန်းတို့ဘာလို့မှာဆိုလို့ရှိရင်စေးကန်းတို့ပဲဖြစ်ဖြစ်ဒီလို pharmacy တို့ဘာလို့မှာသူတို့ကအလကားပေးတာအလကားပေးတဲ့ဟာဆိုရင်သူကဟိုယူတာပဲပေါ့နော်အလကားပေးအထက်မှာဘာမှလဲတော့မသိဒါပေမဲ့ travel kit ပုံစံမျိုးဖြစ်တယ်လေဆိုတော့အထက်မှာဘာပါလဲကျွန်မကြည့်ကြည့်မယ်နော်ဆိုတော့အဲ့ဟာလေးလည်းပြောပြမယ်ဆိုတော့ဒီထဲမှာ smarty pens တွေအာဘာဟုတ်ပါမဒီပဲဒါပေမဲ့ smarty pens ဆိုတော့လေဒါပါလေ immune support အထက်မှာပါတာက echinacea zinc and vitamin c 3ခုလုံးပေါင်းထားတဲ့ဟာတဲ့ပါတယ်တဲ့ဒါပေမဲ့မတော့ဖြစ်ပေါင်းပြောရမယ်ဟိုအလုံးလုံးမမို့အလကားရထားဆိုတော့ immune support ပေါ့နော်သူပြောထားတာပြီးတော့နောက်တစ်ခုက quinoa crisps ဒါကသူ့ကသူရှောက်ထည့်တယ်နောက်တစ်ခုက lamb whites နောက်တစ်ခုကမျက်လုံးဟို eye drop နောက်တစ်ခုကပါလေရှိတယ်ဆိုတော့ eye drop ဒါကနောက်တစ်ခုကဘာရောအောက်စကိုစီနီယမ်နဲ့ဒါကကြည့်ရတာဒါလည်းဟိုမျိုးပတ်သက်ပဲဖြစ်ပုံများတယ်။အာသူကလည်းပဲဒီအာ
Yeah, homeopathic ponsan myo khana ko wa phya yi tat bi wa ro na chin ni ya myo so lo shin tai da bo no tu a dikar lo di ha le di ya alaga pe lo yu tha oh da ba ba de man de ke lo di bu de ma ti ya ba la la so kho da mo pha wa de so a lo myo ha le pe yin jama travel kit ponsan myo yu tha bo no so a myo twa sha chi ko ko in na ma shi le pa ni sin na lo travel kit le alaga pe la lo twa sha chi chi Okay, yeah, the video is yeah, talking to you about it. The request you can have a channel image, my Kuma Chia Biwaro, no be a video leap about it, Makali who ate it only. So, yeah, as a solution, not have a little video leap request, look in the lay, Lolo Yabare, Jama, or Chachin, Jerry Dobina, Lura, promise Melochin, Damele, it will be in my list. Namadivina, bye bye.